အသက်ပိုကြီးတဲ့အမျိုးသမီးတွေကိုလက်ထပ်ခဲ့တဲ့နာမည်ကြီးဆယ်လီမြောင်းနံပါတ်၈အီမန်နျူရယ်မက်ကရွန်နဲ့ဘရစ်ဂျစ်ထရော့ကနိုစ်အီမန်နျူရယ်မက်ကရွန်နဲ့ဘရစ်ဂျစ်ထရော့ကနိုတို့ဟာအသက်25နှစ်ကျော်ချတဲ့ဆုံတွဲတွေဖြစ်ပြီးတော့မက်ကရွန်15နှစ်မှာသူတို့နှစ်ယောက်တွေ့ဆုံခဲ့တာဖြစ်ပြီးဘရစ်ဂျစ်ကသူ့ရဲ့ဒရာမာဆရာမဖြစ်ပါရင်မက်ကရွန်ရဲ့မိဘဝီဟာသဘောမတူခဲ့ပေမဲ့သူတို့ကတော့2009ခုနှစ်မှာလက်ထပ်ခဲ့ကြပြီးအဲ့ဒီအချိန်ကလေးကအတူတူနေလာခဲ့ကြပါရင်သူရဲ့ဆက်ဆံရေးဟာမီဒီယာနဲ့လူထုတွေအကြားမှာတော့ဝေဖန်မှုဖြစ်စေခဲ့ပါရင်အထူးသဖြင့်သမ္မတရွေးကောက်တင်မြှောက်ရေးကမ်ပိန်းမှဖြစ်ပါရင်ဒါပေမဲ့မက်ကရွန်ကတော့အသက်ကသူတို့အတွက်ပြဿနာမဟုတ်ပါဘူးသူတို့ကတယောက်ကိုတယောက်အရန်ချစ်ကြပြီးတော့ပျော်ရွှင်စွာနေထိုင်နေကြပါရင်နံပါတ်ခွန် Hugh Jackman နဲ့ Deborah Lifar နဲ့ Hugh Jackman နဲ့ Deborah Lifar နဲ့အကြားမှာအသက်73နှစ်ကျော်ချပါပေမဲ့သူတို့ကပျော်ရွှင်ကြတဲ့ Celebrity ဆုံတွဲဖြစ်ပါရင်1995ခုနှစ်မှာဆိုတော့ Australia Television Series ဖြစ်တဲ့ Khelai ရဲ့ရိုက်ကွဲမှာပထမဆုံးတွေ့ဆုံခဲ့ကြပြီး Jasmine က Farnet ကိုမမြင်ချင်းမှပဲချစ်မိသွားခဲ့ပါရင်1996ခုနှစ်မှာဆိုတော့ Melbourne မြို့ပြင်ကချက်ကြောင်တစ်ခုမှာလက်ထပ်ခဲ့ကြပြီးအတူတူရှိနေတာက25နှစ်ကျော်နေပြီဖြစ်ပါရင်ပြီးတော့မွေးစားသားသမီးနှစ်ယောက် Oscar နဲ့ Arthur တို့ကိုလည်းပိုင်ဆိုင်ထားပါရင်သူတို့နှစ်ယောက်ဟာတယောက်ကိုတယောက်အရန်ချစ်တာကြောင့်အိမ်ထောင်ရေးတရပြီးတော့အများပြည်သူအရှိမှသူတို့ရဲ့အခြေအနေကိုချပြဖို့ဝန်မလေးခဲ့ပါဘူး။နံပါတ်6အဲရွန်တီလာဂျွန်ဆင်နဲ့ဆန်တီလာဂျွန်ဆင်အဲရွန်တီလာဂျွန်ဆင်နဲ့ဆန်တီလာဂျွန်ဆင်တို့ဟာအသက်23နှစ်ကျော်တဲ့နာမည်ကြီးအနုပညာရှင်ဆုံတွဲဖြစ်ပါရင်သူတို့က2008ခုနှစ်လူရွေးပွဲတစ်ခုမှာတွေ့ကြတာဖြစ်ပြီး2012ခုနှစ်နွေရာသီမှာဆိုတော့အင်္ဂလန်မှာလက်ထပ်ခဲ့ပြီးကလေးနှစ်ယောက်ယူကြပါရင်ဆမ်က45နှစ်ရှိတဲ့အချိန်မှာအဲရွန်က22နှစ်ပဲရှိနေသေးတာကြောင့်သူတို့ဟာမီဒီယာနဲ့လူထုရဲ့စီကနေဝေဖန်မှုအများကြီးကိုကြုံခဲ့ရပါရင်ဒါပေမဲ့ဝေဖန်မှုတွေကိုတုံ့ပြန်တဲ့အနေနဲ့သူတို့ကတော့သူရဲ့အခြေကနဲ့နေပြီးခိုင်မြဲတာကြောင့်အသက်ကွာခြားမှုကအရေးမကြီးဘူးလို့ဆိုပါရင်နံပါတ်5အက်ရှတွန်ကက်ချာနဲ့ဒဲမီမောအက်ရှတွန်ကက်ချာနဲ့ဒဲမီမောတို့က2003ခုနှစ်မှာသူတို့ရဲ့ဆက်ဆံရေးစတင်ခဲ့တဲ့ဆုံတွဲဖြစ်ပြီးမောကအသက်40ရှိနေတဲ့အချိန်ကက်ချာက25နှစ်ပဲရှိနေသေးပါရင်2005ခုနှစ်မှာလက်ထပ်ခဲ့ကြပြီးတော့အသက်ကွာခြားမှုကတော့15နှစ်ရှိပါရင်သူတို့စီမှာကလေးမရှိတာကြောင့်မီဒီယာနဲ့လူထုရဲ့စီကနေဝေဖန်မှုအများကြီးကြုံခဲ့ရပါရင်မော်ကတော့ဒါဟာသူတို့အတွက်ပြဿနာလုံးဝမဟုတ်ခဲ့ပါဘူး။၆နှစ်သားလက်ထပ်ပြီးတဲ့အခါမှာတော့ capture ကအကျိများစွာဖောက်ပြန်ခဲ့တာကြောင့်သူတို့ရဲ့လက်ထပ်မှုကလည်း2013မှာအဆုံးသတ်သွားခဲ့ပါပြီ။နံပါတ်၄ဂျေဆင်မိုမိုအာနဲ့လီဆာဘိုနက်ဂျေဆင်မိုမိုအာနဲ့လီဆာဘိုနက်တို့ကတော့၅နှစ်သားလောက်လက်ထပ်ခဲ့ပြီးပြတ်ဆဲသွားတဲ့အဆုံးသွဲဖြစ်ပါပြီ။ဂျေဆင်မှာလီဆာကို TV ဖန်တာပြင်မှာတွေ့တော့သူမကိုကြွေသွားခဲ့တာပါ။ဆက်ချင်းနဲ့အကြမှာတော့သူ့ရဲ့အိမ်မက်ကအမှန်တကယ်ဖြစ်လာခဲ့ပါရင်2005ခုနှစ်လော့အိန်ဂျလီဂျက်ကလပ်တခုမှစတွေ့ခဲ့ပြီးတော့နှစ်ယောက်တာတွဲခဲ့ကြပါရင်2019ခုနှစ်မှာဂျီစင်အသက်25နှစ်မှာတော့အသက်38နှစ်အရွယ်လီဆာနဲ့ကယ်လီဖိုးနီးယားမှာလက်ထပ်ခဲ့ကြပါရင်သူတို့ဝေမှာလလာနဲ့လာနီးဆွဲတာတမီနှစ်ယောက်ရှိပါရင်အသက်72နှစ်ကျော်တာကသူတို့ရဲ့အတွက်အသာစီမဖြစ်ခဲ့ပဲနဲ့ဟောလီဝုဒ်မှာနာမည်အကြီးဆုံးသောအသက်ကွာဟတဲ့ဆုံတွဲဖြစ်လာပါရင်နံပါတ်3နစ်ဂျိုနပ်နဲ့ပရီရန်ကာရှော့ပရာနစ်ဂျိုနပ်နဲ့ပရီယန်ကာချိုပရာတို့ဟာအသက်10နှစ်ကျော်တဲ့ celebrity ဖြစ်ပါရင်2019ခုနှစ်တုန်းကပါတီတစ်ခုမှတွေ့ကြတာဖြစ်ပြီးနစ်ဂျိုနပ်ကပရီယန်ကာကိုမြင်မြင်ချင်းမှပဲကြိုက်ခဲ့တာဖြစ်ပါရင်ဒါပေမဲ့အသက်ကွာခြားမှုရှိတာကြောင့်ပရီယန်ကာကဂျိုနပ်နဲ့အဆက်အသွယ်မလုပ်ရှင်ခဲ့ပါဘူး2018ခုနှစ်မှာပထမဆုံးအချိန် date ပြီးသွားတဲ့အခါမှာတော့ပရီယန်ကာကသူ့ကိုချစ်သွားခဲ့ကအဲ့ဒီနဲ့နှစ်ကုန်ပိုင်းလောက်မှပဲအိန္ဒိယမှာလက်ထပ်ပွဲကြီးကြဲခမ်းနားစွာကျင်းပခဲ့ပါရင်သူတို့ကအခုထက်ထိအတူတူရှိနေစေဖြစ်ပြီးတော့မိုတီလို့ခေါ်တဲ့တနည်းအရွယ်သမီးလေးလည်းရှိပါရီတယောက်နဲ့တယောက်အရန်ကိုချစ်တာကြောင့်အသက်ကွာဟာချက်ကိုတိတ်ပြီးတော့မတွေးမိဘူးလို့ပရီယန်ကာကဆိုပါရီနံပါတ်2နစ်ကဲနွန်နဲ့မာရယာကာရီနစ်ကဲနွန်နဲ့မာရယာကာရီတို့ဟာ6နှစ်သားလက်ထပ်ထားပြီးပြက်စဲသွားခဲ့တဲ့ဆုံတွဲဖြစ်က2005ခုနှစ်တန်ချွိုင်အဝတ်မှာပထမဆုံးတွေ့ဆုံခဲ့တာပါနှစ်အနည်းငယ်လောက်တွဲပြီးတဲ့အခါမှာတော့2008ခုနှစ်မှာပဟာမားမှာလိုဝက်စ်ဝါလက်ထပ်ခဲ့ကြပါရီသူတို့နှစ်ယောက်အကြာကအသက်ကွာဟာချက်ထား7နှစ်ရှိပြီးသူရဲ့အသက်ကွာခြားမှုကြောင့်ပဲ2014ခုနှစ်မှာတော့ကွာရှင်ပြက်စဲတဲ့အကြောင်းကြေညာခဲ့က2016ခုနှစ်မှာအပီးတက်နိုင်ခဲ့ပါရီဒါပေမဲ့နစ်နဲ့မာရီယာနေရာစလုံးကကွာရှင်ပြီးတဲ့အချိန်မှာအလုတ်ကိုစီများနေခဲ့ပါရီနံပါတ်၁ Nif of Farman နဲ့ Megan Mallory Nif of Farman နဲ့ Megan Mallory တို့ဟာနာမည်ကြီး series နဲ့ TV မှာတရုတ်ဆောင်ရတဲ့ Hollywood နာမည်ကြီးဟာတာတရုတ်ဆောင်နဲ့မင်းသမီးပဲဖြစ်ပါရီ2009ခုနှစ်မှာ Blip Cycle ဆိုတဲ့ပြဆက်မှာဖျော်ဖြေနေတော့ပထမဆုံးတွေ့ဆုံခဲ့တာဖြစ်ပြီးတော့ Of Farman ကမေလာရီရဲ့ငရေထက်မြက်မှုဟာတောင်းညံတဲ့အလတရားကိုကြွေတွားခဲ့ပါရီသူတို့မှာအသက်ဆက်တဲ့နှစ်ကွာဟမှုရှိနေပေမဲ့2003ခုနှစ်မှာလော့အိန်ဂျလီမှာပဲလက်ထပ်ခဲ့ပါရီသူတို့ကအိမ်ထောင်တက်22နှစ်အတွင်းမှာပျော်ရွှင်ခဲ့ရပြီးတော့စိတ်လှုပ်ရှားခဲ့ရတယ်လို့ဆိုပါရီကြည့်ရှုပေးကြပရိသတ်များအားလုံးကျေးဇူးတင်ရှိပါခင်ဗျာ